ခင်အတွက်ဆက်ကတဲ့အခါမှာကိုကိုကိုပြန်ကြည့်ရင် qualify မဖြစ်ဘူးเนาะအည်သွေးမမီဘူးလို့ခံစားပြီးစိတ်တကြတတဲ့သူတွေရှိတာဖြစ်တယ်။ဖခင်အတွက်အသက်ရှင်တဲ့အခါမှာတော့၎င်းဖခင်သခင်ရဲ့အမှုတော်ထဲမှာပါဝင်တဲ့အခါမှာတော့၎င်းကျမယုံကြည်ဒီနေ့မှာရှေ့လို့အားလုံးကဖခင်အတွက်အစီခံခြင်းတဲ့သူတွေဖြစ်တယ်။အာမင်တမဲအချို့တော်တော်များများသောသူတွေကဘာကြောင့်ဖခင်တခင်အတွက်အစီမခံတာလဲဘာကြောင့်ဖခင်ရဲ့အနည်းကိုမလာတာလဲဆိုတော့သူတို့ကိုသူတို့မပြည့်စုံဘူးလို့ခံစားလို့ဖြစ်တယ်။ကျွန်မတော်တော်များများသောသူတွေနဲ့စကားပြောကြည့်တယ်။ပြောကြည့်တဲ့အခါခါတိုင်းမှာသူတို့ကလှုပ်ချင်တယ်။ဟမဲအားငယ်တဲ့စိတ်ကသူတို့ရဲ့အထဲမှာလွန်မိုးနေတယ်။ဒီနေ့ဖခင်ကအဲ့ဒီထဲကနေမိတ်ဆွေကိုလွတ်မြောက်ခြင်းပေးမှဖြစ်တယ်။ဖခင်ကလာမယ့်ဒီဇင်ဘာလမှာသူ့ကိုအသုံးပြုမှဖြစ်တယ်။ဒီဇင်ဘာနေ့မှာကဘူးလာမယ့်နေ့ရက်တွေမှာဖခင်ကတင်းကိုကြီးစွာအသုံးပြုမှာဖြစ်တယ်အဲကြောင့်အားငယ်ခြင်းနဲ့မှာမိတ်ဆွေဆက်မနေနဲ့တော့ဘာကြောင့်မို့လဲဆိုဖခင်ကအဲ့ဒီအားငယ်ခြင်းနဲ့မှာဒီအားကြီးတဲ့အမှုကိုအမြဲတမ်းပြုတဲ့ဖခင်ဖြစ်တယ်ကျွန်မတို့ဒီနှစ်ကိုအခန်းကြီး7နဲ့အခန်းငယ်9ကိုဖတ်ကြည့်အောင်ငါဂျေဇုသည်တဲ့အဖို့လောက်ပေ၏ငါတကိုးသည်အာနေခြင်းအဖြစ်၌စုံလင်တတ်သည်ဟုမိန်တော်မူ၏ထို့ကြောင့်ခရစ်တော်ဤတကိုးသည်ငါအပေါ်၌ခြင်းဝတ်မြစ်အကြောင်းငါကို၌အာနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းငါတာ၍ငါအလိုရှိ၏အာမင်အဲ့တော့ဒီအရာကပေါလုကသူ့ရဲ့အသက်တာမှာစူးရှိတဲ့အကြောင်းကိုပြောထားတယ်အပေါ်မှာနော်အငယ်ကိုမတိုင်ခင်အပေါ်မှာငါမှတဲ့စူးရှိတယ်တဲ့အဲ့ဒီစူးကိုဖယားကနှုတ်ပေးဖို့တွေ့တယ်ငါ3ချိန်စူးတောင်းတယ်တဲ့နော်3ခါပဲတောင်းတယ်လို့ပြောချင်တာမဟုတ်သူအရန်ပြင်းပြစွာနဲ့3ချိန်ဖယားကစီမှာတောင်းတယ်လို့ပြောချင်တာဟုတ်လားအဲ့တော့ကိုရောနှုတ်ပေးပါနှုတ်ပေးပါနှုတ်ပေးပါအဲ့လိုမျိုးတောင်းတာကိုပြောချင်တာမဟုတ်3ခါပြောလိုက်တယ်လို့ပြောချင်တာမဟုတ်သူတကယ်ပြင်းထန်စွာဖယားကစီမှာစူးတောင်းဖူးတယ်ဒါပဲမဲတဲ့ဖယားကငါအဲ့ဒီစူးကိုသူ့ကိုမနှုတ်ပေးဘူးတဲ့အဲ့ဒီစူးကသူ့ရဲ့ဘဝတတ်တာကိုအားနေစေတယ်ဒါကြောင့်မို့သူကပြောတယ်ဖယားသခင်ကငါ့ရဲ့အားနေခြင်းနဲ့ဟုတ်လားအဲ့အားနေခြင်းပြစ်မှာစုံလင်စေတယ်လို့ပြောတော့ဒီစူးကသူ့ကိုအားနေစေတယ်ဒီစူးကြောင့်မို့လို့သူလွတ်ချင်တဲ့အရာကိုလွတ်ချင်သလားမလွတ်နိုင်ဘူးဆိုတာတွေ့ရတယ်ဒါပဲမဲအဲ့ဒီစူးကြောင့်ပြောပြီးတဲ့အခါမှာပေါလုကိုတဲ့ဖယားသခင်ကလာပြီးတော့စကားပြောတယ်တဲ့။ဘာပြောလဲဆိုလို့ရှင်ငါယေရှုသည်တင့်အဖို့လောက်ပေ၏။ဟာလေလုယာ။ဖယားသခင်ကပေါလုကိုပြောတယ်ပေါလုမင်းရဲ့တတအားနေတယ်။မှန်တယ်မင်းရဲ့တတမှာစူးရှိတယ်။ဒါပေမဲ့အဲ့ဒီစူးကိုငါမနှုတ်ပေးဘူး။အဲ့ဒီစူးနေရာမှာငါဟာငါရဲ့ယေရှုနဲ့ရစ်ပတ်ပေးမှာဖြစ်တယ်။ငါရဲ့တကိုးကအားနေခြင်းအဖြစ်၌စုံလင်တတ်သည်လို့ဖယားသခင်ကပေါ်လူကိုပြောတယ်တဲ့ကျမတို့ရဲ့အသက်တာမှာအားနေခြင်းလူတိုင်းမှာရှိတတ်ကြတာဖြစ်တယ်ကျမတို့ကအားနေတဲ့အခါမှာဖခင်သခင်အတွက်အသက်ရှင်ဖို့ရန်အတွက်စိုးရိမ်လာကြတယ်လူချို့တွေကဖခင်သုံးတဲ့သူတွေကိုကြည့်ပြီးတော့ငါတို့အဲ့လိုမျိုးဘလို့မှမဖြစ်နိုင်ဘူးသူတို့လုံးကဆူတောင်းနိုင်မှာမဟုတ်ဘူးသူတို့လုံးကစိတ်ထားကောင်းကောင်းထားနိုင်မှာမဟုတ်ဘူးသဘောကောင်းမနှိုးကောင်းသူတို့ကဟုတ်လားငါတို့တော့အဲ့လိုမျိုးထားနိုင်မှာမလားငါသူတို့လို့အဖို့ခပေးနိုင်မှာမဟုတ်ဘူးဒီနေ့အားနေတဲ့အရာတွေရှိတယ်ငါကအမားတွေကိုလုတ်တက်တယ်ငါကပညာမတတ်ဘူးငါကအားနေတယ်ငါကခန္ဓာကိုယ်မကျန်းမာဘူးငါကအပြိုးမတည့်ဘူးငါကလုံဆောင်တဲ့အခါမှာမလုတ်တက်ဘူးစသဖြင့်အားနေချက်တွေကျမတို့ရောက်ချင်းစီတိုင်းမှာရှိတတ်ကြတာဖြစ်တယ်။ဒါပေမဲ့အဲ့ဒီအထဲမှာဖယားသခင်ဟာမိတ်ဆွေကိုအားနေချက်ကိုမဖယ်ပေးဘူးဆိုရင်ဖယားသခင်တို့သင်ဆက်ပြီးအသက်ရှင်အောင်မလား။ဘာလို့လဲဆိုတော့အချို့သောအားနေချက်တွေကဖယားသခင်တတ်တတ်သင်ကိုပေးထားတာဖြစ်တယ်။ပေါလုရဲ့စူးလိုပဲမဖယ်ပေးဆိုပါစို့။အဲ့လိုပြောလို့အားနေချက်တိုင်းကိုဖယားသခင်မဖယ်ပေးဘူးလို့ကျမမပြောဘူးနော်။အချို့သောအားနေချက်တွေတင့်ထဲမှာရှိနေတယ်။အကယ်လို့အဲ့ဒီအားနေချက်တွေရှိနေရင်ဖယားခင်တို့တင့်အသက်မရှင်တော့ဘူးလား။အကယ်လို့ဒါအားနေချက်ရှိတိုင်းဖယားတို့အသက်မရှင်ဘူးဆိုရင်ကျမအပါဝင်ဒီအခန်းထဲကလူအားလုံးဟာဖယားတို့အသက်ရှင်ဖို့မရတော့ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုကျမအပါဝင်အားလုံးဟာအားနေကြတာဖြစ်တယ်။ဒါပေမဲ့ဖယားသခင်ကလေဒီကျမ်းစာမှာပြောထားတယ်ငါတကူဟာအားနေခြင်းအဖြစ်၌စုံလင်တတ်၏အာမင်ဖခင်သခင်ဟာ
အာနေချင်းကိုဖယ်ပေးမယ်လို့မပြောဘဲနဲ့အာနေချင်းအဖြစ်မှာစုံလင်စေမယ်တဲ့ဘုရားရဲ့တကူတော်ကဒါကြောင့်မို့ကျမတို့အာနေတဲ့အခါမှာညီကောင်မတို့ဘုရားတဆက်လက်အသက်မရှင်တော့ဘူးမဟုတ်ဘူးအဲ့ဒီအာနေချင်းမှာဘုရားသခင်ကသူ့ရဲ့တကူတော်နဲ့အလုံးလုံးမှာဖြစ်တယ်သူရဲ့တကူတော်ကသင်ရဲ့အာနေခြင်းအတွက်ရှိနေတာဖြစ်တယ်။အကယ်လို့သင်ကအာနေခြင်းမရှိဘူးဆိုရင်ဖခင်ရဲ့တကူတော်ကိုသင်မလိုအပ်ဘူး။ဒါနဲ့အဲ့ဒီတကူတော်ကိုဘာကြောင့်သင်လိုလဲဆိုတော့သင်အာနေခြင်းရှိနေလို့။အဲ့ဒါမှအဲ့ဒီအာနေခြင်းကြောင့်မလို့ပေါလုကဆက်ပြောတယ်။အာနေခြင်းဖြစ်တော့ငါစိတ်ထဲမကြတော့ဘူးတဲ့။အဲ့ဒီအာနေခြင်းဖြစ်တော့ငါအာမငယ်တော့ဘူး။အဲ့ဒီအာနေခြင်းဖြစ်တော့ငါဝမ်းမြောက်တော့စိတ်ရှိမယ်။ငါဝါကြွားတော့စိတ်ရှိမယ်။တဲ့တဲ့မရှိနေညီကောင်မတွေအာနေချင်းရှိလို့စိတ်တကြနေတယ်အချင်းတွေကအာနေနေလို့ကိုကအာနေနေလို့ပြဿနာတွေကများနေလို့စိတ်တကြဖို့ရန်တော့မဟုတ်ဘူးဖြစ်တယ်အဲ့ဒီအလဲမှာဖယားသခင်ရှိသေးတယ်ဖယားသခင်ရဲ့တကူတော်ရှိသေးတယ်ဆိုတာသတိရပါအဲ့ဒီအာနေချင်းထဲမှာဝမ်းမြောက်ပါအဲ့ဒီအာနေချင်းကိုဝါကြွားပါဒါဖယားသခင်မိတ်ဆွေနဲ့ကျမကိုဖြစ်စေခြင်းနဲ့အလိုတော်ဖြစ်တယ်။ဘုရားခင်ကသူအသုံးပြုဖို့ရန်အတွက်အလုံးပြည့်စုံနေပါစေလို့မမျှော်လင့်ထားဘူးဖြစ်တယ်။အရာခသိမ်းပြည့်စုံမှဘုရားခင်ကသုံးမယ်လို့ဒီထဲမှာမပြောထားဘူး။အာနေတဲ့သူတွေကိုပင်လေအသုံးပြုမဲ့ဘုရားခင်ဖြစ်တယ်။ဘုရားခင်ကျမ်းစာထဲမှာသုံးခဲ့တဲ့သူတွေဟာအာနေချက်ပြည့်ရှိတဲ့သူတွေပါ။အာဗြဟံအာနေချက်ရှိတဲ့ตาไม่ရှိဘူးဖယားကသူ့ကိုလူမျိုးကြီးဖြစ်စေခြင်း ਨੇ ဒါပေမဲ့ तू ကตาကိုမမွေးနိုင်ဘူး तू တယ်မကဘူး तू မိမကလည်းကလေးမမွေးနိုင်တဲ့အမျိုးသမီးမြုံတဲ့အမျိုးသမီးဖြစ်နေတယ်နှစ်ယောက်စလုံးကအသက်ကြီးပြီအဲ့တော့အားနေချက်အပြည့်ရှိတဲ့သူဒါပေမဲ့ဖယားကအဲ့ဒီအားနေချက်ရှိတဲ့လူတွေကိုတကောတော့အပြည့်စုံလင်စေပြီးတော့အသုံးပြုတဲ့ဖယားဖြစ်တယ်ဒီနေ့အားနေချက်ရှိလို့နောက်ပြန်မဆုတ်သွားပါနဲ့ဖယားတကယ်တော့အသုံးပြုအောင်မှာဖြစ်တယ်မောရှေအာနေချက်ပြည့်ရှိတယ်။တရက်မှာဖယားသခင်ကသူ့ကိုထွက်မြောက်အောင်တော့မှခေါ်လာတယ်။ဖယားသခင်ခေါ်လာတဲ့အခါမှာမောရှေကဘာပြောလဲဆိုတော့ကိုတော်ကျွန်တော်ကစကားအတော်သူဖြစ်တယ်။မောရှေကဣသရေလလူတွေကိုကယ်နှုတ်ဖို့ရန်အတွက်ခေါင်းဆောင်ကြီးတယောက်အနေနဲ့ဖယားကသူ့ကိုခေါ်တာ။ခေါင်းဆောင်ဆိုတာအလုံးသိတဲ့အတိုင်းအပြောကောင်းမှုလို့ရတယ်။လူလောကကသတ်မှတ်ထားတာဖြစ်တယ်။ဒါပေမဲ့မောရှေကပြောဖို့အတွက်စကားအရတယ်အရတယ်ဆိုတာစကားမပြောတတ်တာပြောတာမဟုတ်စကားထစ်တာမျိုးဖြစ်ကောင်းဖြစ်နိုင်တယ်ဓမ္မမို့ရင်လဲစကားကိုဘယ်လိုပြောရမလဲဆိုတာမသိတာဖြစ်ကောင်းဖြစ်နိုင်တယ်အားနေချက်ရှိတဲ့အချိန်ဖြစ်တယ်အဲ့ဘုရားသခင်ကမိုးရှင်အားနေတော်မျိုးတော့အေးဟုတ်တယ်နော်မင်းကနည်းနည်းလိုသေးတယ်ပြန်ပြီးတော့စကားပြောချင်းလိုက်အောင် speaking တနန်းတော့တက်ငါ miss speaking တနန်းနေတနန်းစနာငါစောင့်မယ်ဘုရားသခင်ပြောလားမပြောဘူးဘုရားသခင်ကသူ့စကားအားပေးမယ်သူ့ရဲ့အားနေခြင်းနဲ့မှသူ့ကိုမထားခဲ့ဘူးဖြစ်တယ်သူ့ရဲ့အားနေခြင်းမှသူနဲ့အတူတူအလုံးလုံးသေးတာဖြစ်တယ်ဟာလေလုယာကျမတို့ဘုရားကတဲ့အားနေခြင်းကိုကြည်ပြီးတော့စိတ်သက်တွေကြနှစ်ဖူးတွေကွက်ကိုပြန်ရိုက်ဘုရားသခင်ကငါဘာဖြစ်လို့ဒီလိုလူကိုဖန်ဆင်းခဲ့တာလဲအဲ့လိုလုံနေတယ်ဘုရားမဟုတ်ဘူးဖယားကကျမတို့ကိုကြည်ပြီးတော့စိတ်ပြက်လက်ပြက်နဲ့နေနေတဲ့ဖယားမဟုတ်ဘူးတင့်ကိုလေတင့်အားနေနေတဲ့အချိန်မှာပင်လင်သူ့ရဲ့တကူတော်နဲ့ပြည့်စုံစေပြီးတော့လာမယ့်အနာဂတ်မှာတင်းနဲ့အတူကြီးမားတဲ့အမှုတွေပြုမယ်ဆိုတာမြင်နေတဲ့ဖယားသခင်ဖြစ်တယ်ဖယားကကျမတို့မြင်တဲ့အမြင်ပြောင်းပြဖို့လိုတယ်ညီကောင်မတို့တို့ကျမတို့ကဖယားသခင်ကိုကျမတို့ရဲ့အားနေခြင်းကြောင့်မလို့ဘာမှမတတ်နိုင်တော့တဲ့သူလို့ထင်နေတာဖြစ်တယ်ဒီကမ္ဘာမှာတို့ကျမတို့ရဲ့အားနေခြင်းနဲ့မှာဖယားကဘာမှမလုပ်နိုင်တော့တဲ့သူမဟုတ်ဘူးဖြစ်တယ်။အဲ့ဒီအားနေခြင်းထဲမှာသူ့ရဲ့တကူတော်နဲ့ပြည့်စုံစေနိုင်တဲ့ဖယားသခင်ဖြစ်တယ်။အာမင်။ကျမအခုပြောနေတာကတင်မအားနေချက်ရှိတယ်။ဒါပေမဲ့မိတ်ဆွေတင်မလည်းအားသာချက်ရှိတယ်ဆိုတော့မမေ့ပါနဲ့။ဆိုတဲ့တရားဟောချက်ကိုကျမပြောနေတာမဟုတ်ဘူး။ကျမပြောခြင်းတဲ့အရာကဘာလဲဆိုရင်မိတ်ဆွေတင်မအားနေချက်ရှိရဲ့။ဒါပေမဲ့အဲ့ဒီအားနေတဲ့သူကိုဖခင်ကသုံးခြင်းလားအဲ့ဒီအားနေတဲ့သူကိုပဲဖခင်ကသုံးဖို့ရန်ဆုံးဖြတ်ထားတယ်မိုးရှေပြောတယ်ကိုရောကျွန်တော်စကားအားတယ်ကျွန်တော်ရဲ့နော်အကိုအိုင်ရွန်ကပို့ပြီးတော့တတ်တယ်ကိုရောသူ့ကိုသုံးလိုက်ပါဆိုဖခင်ကအေးအေးဟုတ်တယ်နော်မင်းတပ်ပို့တော်တယ်ငါသွားလိုက်မယ်သူစီဖခင်ပြောင်းသွားလား
မောရှိကိုရင်ပြောတယ်ကိုရောအခြားတယောက်ကိုပဲသုံးမှာတဲ့ဘုရားတရားပြောတယ်မဟုတ်ဘူးမင်းနဲ့ပဲအလုံးလုံးမှာဖြစ်တယ်အာနေချက်ရှိတဲ့သင်နဲ့ပဲဘုရားတရားအလုံးလုံးမှာဖြစ်တယ်ဘုရားတရားလေတင့်အာနေချက်ထဲမှာတင့်ကိုလက်တွဲပြီးခေါ်သွားခြင်းနဲ့ဘုရားဖြစ်တယ်အဲ့လိုပြောလို့တင့်ကိုတင့်အာနေချက်တွေကဘယ်တော့မှမပြောင်းလဲလာတော့ဘူးလို့တော့ကျွန်မမပြောပါဒါပေမဲ့အာနေချက်တွေတဖြည်းဖြည်းနဲ့ပြည့်စုံလာလိမ့်မယ်ဘေးအချိန်မှလဲဆိုတင်ဖျားနဲ့အတူတူလုံနေတဲ့အချိန်မှဖြစ်တယ်ဒါပေမဲ့ပထမဦးဆုံးအချိန်မှတော့တင်နဲ့အတူအလုပ်လုပ်ဖို့ရန်အတွက်တင်ရဲ့အားနည်းချက်ကဖျားခင်အတွက်အနောက်ရှက်မဖြစ်စေဘူးဆိုတာသိဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့တင်ရဲ့အားနည်းချက်ထဲမှာပင်လေဖျားရဲ့တကူတော်ကစုံလင်နေလို့ဖြစ်တယ်မောရှိပြောရကိုတော့ကျွန်တော်မှအားနေချက်ရှိတယ်ဖျားခင်ပြော It's okay no problem ပြောပါအောင်ပြရလို့ no problem လို့တဲ့အားနေချက်ကဖျားခင်တို့ပြဿနာမဟုတ်ဘူးလို့ပြောလိုက်ပါဖျားခင်တို့တောင်းလို့ရသေးတယ်ကျမနဲ့တူကဘာဦးကျန်ခန်းကြီး32ကိုလှမ်းစေခြင်းလာယာကုပ်ကသူ့ရဲ့ဦးလေးလာဘန်ကိုလိန်ပြီးတော့ထွက်ပြေးလာတယ်တဖက်မှာလည်းသူ့ရဲ့အကိုအေသောကသူ့ကိုတပ်ဖို့ရန်အတွက်လိုက်လာတဲ့ချိန်အဲ့ဒီချိန်ရောက်တဲ့ခါမှာသူကတနေရာမှာသွားပြီးတော့သူချောင်းပိမ့်မိသွားပြီဦးလေးကလည်းတဖက်ကလိုက်လာအကိုကလည်းတပ်ဖို့လိုက်လာတယ်ဆိုတော့ဘေးမှာပြေးစရာမရှိတော့တနေ့တနေရာကိုသူရှောင်သွားပြီးတော့ဘာသွားလို့လဲဆိုတော့အဲ့ဒီမှာဖျားနဲ့သွားပြီးနဗန်းလုံးနေသူကဒါပေမဲ့အဲ့ဒီနေရာမှာအယက်စိတ်ဝင်စားစရာကောင်းတဲ့အဖြစ်ပြက်ဖြစ်တယ်။ဘာဖြစ်လဲဆိုတော့ယာကုပ်ကနဗန်းလုံးနေရင်းနဲ့ဖျားခင်စကားတခွန်ပြောတယ်။ကိုရောတဲ့ကျွန်တော်ကိုကောင်းကြီးပေးပါတဲ့။အဲ့ဒီစကားရဲ့အသေးပဲပါလဲဆိုတော့တချိန်လုံးကယာကုပ်ဒီကောင်းကြီးကိုအသေးတန်လိုချင်ခဲ့တဲ့သူတယောက်ဖြစ်တယ်။ရာကုတ်ဆိုတဲ့လူကအောင်ကြီးကိုအရန်လိုချင်ဒါကြောင့်မလို့သူ့ရဲ့အကိုအေးသောလိုတောင်ဟန်ဆောင်ပြီးတော့သူကအောင်ကြီးကိုသူ့အဖေစီရရအောင်ယူခဲ့တာဖြစ်တယ်သူ့ရဲ့အကိုအေးသောကဲ့သို့ဟန်ဆောင်ပြီးတော့ဒီနေ့လူအချို့တွေလည်းရှိရယ်ကိုယ့်ရဲ့အားနဲ့ချက်ကိုဝတ်ထားပြီးတော့သုံးတယောက်ဖြစ်ဟန်ဆောင်ပြီးအောင်ကြီးယူဖို့စဉ်းစားတယ်ငါဒီပုံနဲ့ဆိုရင်တော့ဘလို့မှဖះလက်ခံမှာမဟုတ်ငါရဲ့အားနေချက်တွေကဟွက်ထားမယ်ရာကုတ်လိုမျိုးဘာလို့လဲသူ့အကိုရဲ့အမွေးလိုမျိုးဖြစ်အောင်လို့တရိษံရဲ့အမွေးကိုချုံတယ်ဟွက်ထားတယ်အဲ့ဒါဘာပုံဆောင်လဲဖုံးကွယ်ထားတယ်အဲ့ဒီကိုဘသူလဲဆိုတဲ့အရာမထုတ်ပြရေးဘူးဖြစ်တယ်ဖះရဲ့ရှေးမောင်မှာဘာကြောင့်မို့လို့လဲဆိုတော့ကိုဘသူလဲဆိုတာတကယ်သိရင်ဖះငေါ့သုံးချင်မှာမဟုတ်ဘူးလို့ထင်တယ်ဆာရာအေးဘသူလဲဆိုတာဖះတကယ်တကယ်သိရင်ကောင်းကြီးရမှာမဟုတ်ဘူးဘာဖြစ်လဲဆိုတော့ယာကုပ်ကအငယ်လေး तू ကောင်းကြီးရမယ်စင်ရင်ထဲမှာ तू မပါဘူး तू တစုံတယောက်ဖြစ်မှာပဲ तू ကောင်းကြီးရမယ်ဖះစီက तू ကောင်းကြီးရမယ်လို့ तू ထင်ထားတာဖြစ်တယ်အခုလူတွေတော်တော်များများရဲ့ပြဿနာအဲ့ဒါဘာလဲဆိုတော့ကိုဘသူလဲဆိုတာကိုမသိတာဖြစ်တယ်ပြီးတော့ကိုဖြစ်တဲ့အရာကိုဘုရားသခင်ရဲ့ရှေ့မှောက်မှာထုံမပြရေဘူးလူတွေရဲ့ရှေ့မှောက်မှာထုံမပြရေဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့တကယ်ကိုဟာဘလောက်ထိတန်ဖိုးရှိပြီးတော့ဘုရားသခင်ဘလောက်ထိလက်ခံထားလဲဆိုတော့မသိတဲ့အတွက်ကြောင့်အဲ့တော့ယာကုပ်ကသူဘသူလဲဆိုတော့မထုတ်ပြဘဲနဲ့သူ့အဖေစီကနေသူကကောင်းကြီးယူဘူးတဲ့အဲ့ဒီကောင်းကြီးကိုသူတင်ပိုက်တယ်ဒါပေမဲ့ပြေးရတယ်သူဟုတ်လားမဟုတ်ဘူးလားအဲ့ဒါပေမဲ့အဲ့ဒီအချိန်ပြီးတဲ့အခါကပောက်ချင်းခင်းကြီး32လေးရောက်တော့ဖယားသခင်ကို तू ကဒီစကားတခုပြောတယ်ကိုတော့ကျွန်တော်ကိုကောင်းကြီးပေးပါတဲ့ဒါပေမဲ့ဒီတခါမှာဖယားကသူ့ကိုမေးခွန်းတခုမေးတယ်မင်းရဲ့နာမည်ဘယ်လိုခေါ်လဲတဲ့ကျွန်တော်အေးသောပါလို့ तू မပြောတော့ဘူးဒီတခါကျတော့ Hallelujah. ပ
ပထမ တစ် ခေါက် တုန်း က တော့ ကျွန်တော် အေး တော့ ပါ တဲ့ သူ့ အဖေ နား ကို သွား ပြီး တော့ ကျွန်တော် ကောင်း ကြီး ပေး ပါ ကျွန်တော် က လိန် မာ တဲ့ သား လေး ပါ ကို တော့ ချစ် တဲ့ သူ ပါ ဟို ကို တော့ ကြိုက် တဲ့ အမဲ သား ကို ယူ လာ တယ် ဘာ ဖြစ် လဲ အဖေ ကို ကို မ ဟုတ် တဲ့ သူ အနေ နဲ့ ဖား ရ တာ ဟုတ် လား ยีๆเล่ๆเนาะทําไมกูไม่เป็นเลยญาย่าตําไมอคุเฉยมาတော့ตัวพยาธิกุนပြောတယ်กูတော့จโนอ่ะยากุบပါတယ်จโนကจโนပါฮาเลลูยาทีนี้กูๆๆဘယ်သူလဲဆိုတာพยาธิกุนရှင်းมามาပြောပြီးတော့ตัวဘာပြောလဲဆိုจโนကยากุบပါတနည်းအားဖြင့်ยากุเสียအတိတ်ပဲလူလိမ့်กูတော့จโนကလူလိမ့်ပါ ကိုယ်တော့ကျွန်တော်အားနေတဲ့သူပါဒါပေမဲ့ကျွန်တော်ကိုကောင်းချီးပေးပါကျွန်တော်ကိုကိုတော့သုံးပါဖယားသခင်ဟာအဲ့ဒီလိုမျိုးအခြေအနေရောက်တဲ့အထိကျမတို့ကိုစောင့်နေတာဖြစ်တယ်ကောင်းချီးပေးဖို့အသုံးပြုဖို့ဘိတ်သိက်ဖို့ဖယားခင်စောင့်နေတယ်ဒါပေမဲ့ဘယ်အခြေအနေပြတဲ့စောင့်နေတယ်လဲဆိုရင်ကျမတို့ဒီ ကိုကိုကိုဖျားခင်ရှေ့မှာမှာဖွင့်ပြပြီးတော့ကိုဖြစ်တဲ့အတိုင်းဖျားခင်ငါ့ကိုကျင်တဲ့ဖျားခင်ငါ့ကိုလက်ခံတယ်ဖျားခင်ငါ့ရဲ့အားနဲ့ချက်ထဲမှာပဲငါ့ကိုသုံးကျင်တယ်ဆိုတဲ့အရာကိုသိတဲ့အခြေအနေကိုဖျားခင်စောင့်နေတာဖြစ်တယ်ဖျားခင်တဲ့ကိုသုံးဖို့ရန်တဲ့တဲ့သုံးတယောက်လိုမျိုးဖြစ်စရာအကြောင်းမရှိဘူးဒီနေ့တဲ့ဟာယာကုပ်ပြည့်နေလေယာကုပ်ပါလို့ပြောရဲဖို့လိုတယ်အာ
တယောက်ဖြစ်ဖို့ရန်အတွက်ပဲကြိုးစားတယ်။ clone ဖြစ်ဖို့ရန်အတွက်ကြိုးစားတယ်။ clone ဆိုတာသိလားပုံပွားလေးဖြစ်တယ်။ပွားထားတဲ့လူနောက်တယောက်။ဖယားကင်တင်ကိုတင်ပုံစံအတိုင်းတင်ကိုဒီရုပ်ဒီပုံစံဒီအကျင့်နဲ့မွေးဖွားစေတာဒီဖယားကင်မှာအကြောင်းရင်းရှိတာဖြစ်တယ်။အဲ့ဒီအကြောင်းရင်းကတင်ကိုတင်ဖြစ်တဲ့အတိုင်းဖယားကင်အသုံးပြုဖို့ရန်အတွက်ဖြစ်တယ်။ hallelujah အဲ့တင်ကကိုယ့်ရဲ့နာမည်ကိုဖခင်ရဲ့ရှေ့မှာမပြောရဲဖို့ရန်အတွက်လိုတယ်။ယာကုပ်လိုပဲကိုတော်ကျွန်တော်ကယာကုပ်ပါ။ဒါပေမဲ့ကျွန်တော်ကိုကောင်းချီးပေးပါ။ကျွန်တော်ကတာဦးအေးတော်တော့မဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်အဲ့ဒီကောင်းချီးကိုလိုချင်တယ်ကိုတော်။ဖခင်ကယာကုပ်ကိုဘာဖြစ်လို့သူ့နာမည်ကိုမေးလဲ။တကယ်ဖခင်မသိတာမှမဟုတ်တာ။နာမည်မသိတော့ဘုရားသခင်အဲ့လောက်ဒီအဝေးကြီးမှာရောက်နေတယ်ဖခင်မဟုတ်ဘူး။သူ့နာမည်သိတာပေါ့။ဒါပေမဲ့သူဘလို့ပြောမလဲဆိုတော့ဖခင်ကြားချင်တာဖြစ်တယ်။ Who are you? တနေ့တံဘသူလဲဆိုတာဖခင်ရှင်းမှမှာရဲရင်စွာနဲ့ပြောရဲဖို့လိုတာဖြစ်တယ်။ဖခင်ကသင်ရဲ့အခြေအနေကိုသိပြီးတော့စိတ်တကျသွားမယ်ဖခင်မဟုတ်ဘူးဖြစ်တယ်။အဲ့ဒီသင်ရဲ့အခြေအနေကိုသိပြီးတော့သင်ကိုလက်တွဲပြီးခေါ်သွားမယ်ဖခင်ဖြစ်တယ်။အာမင်ဒါပေမဲ့ဖယားကအချင်းချင်းနာမည်နဲ့ပတ်သက်ပြီး serious လုပ်တယ်။မောရှေကိုခေါ်တဲ့အခါမှာလေတေချာပြောတယ်။မောရှေမောရှေမောရှေသုံးချိန်တိုင်းတိုင်းမီးလောင်တဲ့ခြုံဘုတ်ကနေအတန်ထွက်တယ်။အချားတယောက်ကိုမားခေါ်တယ်လို့ထင်မှဆိုလို့ hallelujah ဆာရာအေးလို့ခေါ်ရင်မထွက်လာနဲ့နော်အချားလူတွေ။ဘာလို့လဲဆိုကျမကိုခေါ်တာဖြစ်တယ်။အာမင်။အဲ့ဒါမဲ့တဲ့နာမည်ကိုခေါ်ရင်တော့သင်ထွက်လာဖို့လိုတယ်အာမင်သင်နာမည်အတိုင်းသင်ခေါ်မှာဖြစ်တယ်သင်အားနည်းချက်ရှိနေတဲ့အချိန်မှာပဲလေမောရှေအားနည်းချက်ရှိတဲ့အချိန် ready မဖြစ်ဘူးသူဘုရားတော်ဆက်ကပ်ဖို့ရန်အတွက်ဘုရားအကြောင်းပြောအခြားလူပဲသုံးလိုက်ပါကိုတော်ရဲ့ဒီထဲမှာရှိတဲ့အချို့လူတွေလိုပဲကိုတော်ဧဝံဂေလိဟောတာအခြားတယောက်သုံးလိုက်ပါကျွန်တော်အားနည်းတယ်သင်လည်း ready မဖြစ်ဘူးစိတ်ပိုင်းဆိုင်ရာ ready မဖြစ်ဘူးငွေကြေးပိုင်းဆိုင်ရာ ready မဖြစ်ဘူးအကြီးချင်းပိုင်းဆိုင်ရာ ready မဖြစ်ဘူးသင်က ready မဖြစ်ပေမဲ့ဖခင်က ready ဖြစ်နေဖခင်ကသင်ရဲ့အားနည်းခြင်းထဲမှာသင်ကိုဆွဲခေါ်ပြီးအသုံးပြုဖို့ရန်အတွက်ဖခင်က ready ဖြစ်နေတယ်နားလေစီခြင်းနဲ့ဖခင်ကသင်ရဲ့အားနည်းခြင်းထဲမှာသင်ကိုလက်မလွတ်ဘူးဆိုတာသိစေခြင်းနဲ့သင်အားနည်းခြင်းထဲမှာသင်ကိုအသုံးပြုဖို့ရန်အတွက်ခေါ်နေတဲ့ဖယားသခင်ဖြစ်တယ်။ဒါပေမဲ့ကျမတို့ဘက်ကနေယာကုပ်လိုပဲကိုတော့ကျွန်တော်ယာကုပ်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ကိုကောင်းချီးပေးပါ။ဖယားကိုပြောရဲဖို့ရန်အတွက်လိုအပ်တယ်။မိုးရှေကဖယားသခင်သူနဲ့အဲ့လိုတွေ့ပြီးတဲ့အခါမေးခွန်းတစ်ခုမေးတယ်ကိုတော့အကယ်လို့ဣသရေလလူတွေစီကိုကျွန်တော်သွားရင်သူတို့က
ဘေးနာမနဲ့လာလဲလို့ကျွန်တော်ကိုမေးရင်ကျွန်တော်ဘာပြန်ဖြေရမလဲဘုရားခင်အမအရေးကြီးတဲ့ lesson တစ်ခုကိုသူ့ကိုသင်ပေးတယ်အဲ့ဒါကဘာလဲဆိုတော့ I am that I am ငါဖြစ်သည့်အတိုင်းငါဖြစ်တဲ့ဘုရားကသင်ကိုစေလွတ်တယ်အဲ့ဒါကျမအရင်နားမလဲဒါပေမဲ့ပြန်ဖက်ချက်က I am ဆိုတဲ့ဘုရားသခင်ကစေလွတ်တယ်တဲ့အတိတ်ပဲက I am ဆိုတဲ့ဘုရားကစေလွတ်တယ် I am ဆိုတဲ့အတိတ်ပဲကလည်းငါဖြစ်သည်ငါဘာဖြစ်လဲဘုရားသခင်ကအရာရာတိုင်းဖြစ်တယ်ဘုရားသခင်ကအောင်မြင်ခြင်းလည်းဖြစ်တယ်ဘုရားသခင်ကကျမတို့ရဲ့ကြွယ်ဝခြင်းဖြစ်တယ်ဘုရားသခင်ကကျမတို့ကိုထောက်ပံ့ခြင်းဖြစ်တယ်ဘုရားသခင်ကကျမတို့ရဲ့ကျမ်းမာခြင်းဖြစ်တယ်ဘုရားသခင်ကကျမတို့ရဲ့ဒီနေ့စကားပြောနိုင်ခြင်းဖြစ်တယ်ဘုရားသခင်ကကျမတို့ရဲ့ဘိတ်သိက်ခြင်းဖြစ်တယ်ဒီနေ့ I am ဆိုတဲ့ဖရားဟာအရာရာတိုင်းဖြစ်တယ်။ဒီနေ့ကျမတို့ကသိဖို့လိုအပ်တယ်။ထိုဖရားကိုကျမတို့ကအတူတကွလက်တွဲပြီးသွားရမှာဖြစ်တယ်။ဒါကြောင့်ဒီနေ့ကျမအားနေချက်ရှိနေပေမဲ့လေ I am ဆိုတဲ့ဖရားကဒီနေ့ဒူပါမှာဖြစ်တဲ့အတွက်သင်ဘယ်ချင်းနေကိုမစိုးသင်ဟာကြုံနိုင်မှာဖြစ်တယ်။ဒီနေ့သင်ဟာအောင်မြင်မှာဖြစ်တယ်။အဲ့ဒီအချိန်တိုင်းမှာသင်ကိုဖရားတခင်ကပြည့်စုံရတဲ့အခွင့်ကိုပေးမှာဖြစ်တယ်။ငါရဲ့အားနေခြင်းအရာမှာဖရားတကယ်တကူတော်ကစုံလင်မှာဖြစ်တယ်။ပြောပါဘေးရလူဖရားတကယ် I am ဖရားဖြစ်တယ်။ Hallelujah ။သင်ကလေဖရားတကယ်ဘသူဖြစ်လဲဆိုတာကိုသိမှသင်ဘသူဖြစ်လဲဆိုတာကိုသိမှဖြစ်တယ်။ကျမတို့ကဘာကြောင့်မလို့ဖရားကိုမသုံးနိုင်ဘူးလို့ထင်လဲဆိုကိုယ့်ကိုဘသူလဲမသိလို့ကိုယ်ကိုဘာလို့မသိလဲဖះဘာသူလဲဆိုတော့မသိလို့ဒီနေ့သင်ဖះဟာဘာသူလဲဆိုတော့သိသင်ဟာဘာသူလဲဆိုတော့သိလာတယ်တကယ်မှာယေရှုကတပည့်တွေကိုမေးတယ်လူတွေကမင်းတို့ငါဘာသူဖြစ်လဲလို့ပြောလဲလို့မေးတဲ့ခါလူချိုးကားတဲ့အေလိယလို့ပြောတယ်တဲ့เนาะလူချိုးကတော့ရောအာချမ်းတက်ဆရာလို့ပြောတယ်ဒါနဲ့ယေရှုကစိတ်ဝင်စားတယ်တပည့်တွေဘာလို့ဖြေလဲဆိုတာစိတ်ဝင်စားတဲ့ခါပေတရုမင်းရောငါ့ကိုဘလို့မြင်လဲလို့မေးတဲ့ခါ तू ကဘာပြောလဲဆိုကိုတော်ကတဲ့အသက်ရှင်တော်မူသောဖရာတခင်ဖြစ်ပါတယ်တဲ့ကိုတနည်းအားဖြင့် you are messiah ကျွန်တော်တို့ကိုကယ်တင်မဲ့အရှင်ဖြစ်ပါတယ်အဲ့ဒီစကားကိုပြောပြီးတဲ့အခါမှာယေရှုကဘာပြန်ပြောလဲဆိုလို့ရှိရင်ရှမုန်ဘာယောနာဒီနေ့ကစပြီးတော့မင်းရဲ့နာမည်ကိုရှမုန်လို့မခေါ်တော့မင်းဟာပေတရုဖြစ်တယ်ကြောက်ဖြစ်တယ်အဲ့ဒီကြောက်ပေါ်မှာငါရဲ့အသင်းတော်ငါတီဆောက်မယ်မရဏနိုင်ငံရဲ့တကားတွေကမနိုင်ရဘူးဆိုပြီးတော့ပေတရုပြောတယ်ဘာသဘောပေါက်သွားလဲမသိဘူးလက်ခုပ်တီးကြဟာလေလုယာဘာပဲဖြစ်ဖြစ်ကောင်းပါလေဟာလေလုယာအဲ့ဒီမှာဗာမြင်လေဖခင်သခင်ကဘသူဖြစ်လဲဆိုတာကိုပေတရုကမြင်သွားတယ်ဒါပေမဲ့အဲ့ဒီနေရာမှာပဲမရက်သွားဘူးဖြစ်တယ်ဒါနဲ့ကျမတို့တတ်တာမှာခရီးအမြင်လာတဲ့အခါမှာကျမတို့ကဖျားဘသူလဲဆိုတော့သိသွားကြတယ်ဟုတ်လားမဟုတ်ဘူးလားယေရှုဟာမေရှိယဖြစ်တယ်ဆိုအလုံးမသိဘူးလားသိတယ်ပေတရုလိုပဲကျမတို့အလုံးသိသွားကြတယ်ယေရှုအပြင်သာရသက်ကိုရတယ်ယေရှုကသာလင်းကျမတို့ကိုကယ်တင်တဲ့အရှင်ဖြစ်တယ်ကျမတို့သိသွားတယ်ဒါပေမဲ့အဲ့ဒီနေရာမှာပဲကျမတို့ကိုပြက်လိုက်ဖို့ဖျားအလိုမရှိဆက်ပြီးတော့ဖျားအတန်ကိုနားထောင်ဖို့လိုတယ်တဲ့ဖယားဘသူဖြစ်လဲဆိုတာကိုသိပြီးသင်ဘသူဖြစ်လဲဆိုတာကိုဖယားသခင်စီမှာနားထောင်ဖို့လိုတယ်လူချို့တွေကဖယားသခင်ဘသူလဲဆိုတာအရင်သိချင်တယ်ဒါပေမဲ့ဖယားသခင်ကပြန်ပြောချင်တယ်ငါသားမင်းကငါအထဲမှာဘသူလဲဆိုတာငါပြန်ပြောချင်တယ်ဒါပေမဲ့အဲ့ဒါကြတော့နားမထောင်ဒီဖယားသခင်ကလေဒီနေ့မိတ်ဆွေကိုပြောပြချင်တယ်သင်ဟာသူ့ရဲ့အထဲမှာဘသူလဲသင်သူ့ရဲ့အထဲမှာဒီနေ့ဖယားသခင်နဲ့အတူအလုံးလုံးမဲ့သူဖြစ်တယ်ပေတရုလိုပဲကြောက်ဖြစ်တယ်အဲ့ဒီကြောက်ပေါ်မှာငါရဲ့အသင်းတော်ကိုတီဆောက်မယ်မင်းနဲ့အတူတူငါအသင်းတော်လုပ်ငန်းလုပ်မယ်ငါမင်းကိုအောင်မြင်ခြင်းတွေပေးမယ်ဘယ်လောက်ကြီးမားတဲ့အောင်မြင်ခြင်းလဲဆိုရင်မရဏနိုင်ငံရဲ့တကားတွေကတော့မင်းကိုမနိုင်ရဘူးဟာလေလုယာဒီကြီးမားတဲ့အမှုတွေဖခင်ကသင်နဲ့အလုံးလုပ်ချင်နေဆိုတာကိုသင်နဲ့ကျမကကြားဖို့ရန်အတွက်လိုအပ်တယ်ဒါမဲ့ကျမတို့ကအဲ့ဒီအရာကိုဘာကြောင့်မကြားလဲဆိုတော့ကျမတို့ကဖရာသခင်ကိုသိရင်ရပြီငါကငါသိစရာမလိုဘူးလို့ထင်နေတော့ဒီဖရာသခင်ဟာသင်အားနေပြီမယ်သင်ကိုဘလို့မြင်လဲဆိုတာသင်သိဖို့ရန်အတွက်လိုတယ်ပေတရုဟာရှိမုံမှာကျူယိုးပါမှန်နေပေတရုကအားနေတဲ့သူဖြစ်တယ်
ယေရှုကိုတော့၃ချိန်ထပ်ပြီးတော့ညင်းသေးတယ်အဲ့ဒီအဖြစ်ပြက်တွေပြီးသွားတဲ့ကယေရှုက၃ချိန်ညင်းသေးတယ်ပြန်ပြီးတော့ငါးဖန်သမားတော်ပြန်လှုပ်လိုက်သေးတယ်ဘလို့အားနေတယ်သူလဲဒါပေမဲ့ယေရှုကသူ့အားနေချက်တွေကိုတွေ့လားမတွေ့ဘူးလားတွေ့တယ်သိလားမသိဘူးလားသိတယ်ဒါပေမဲ့အဲ့ဒီအချိန်တွေမှာယေရှုကသူ့ကိုလက်မလွတ်လိုက်ဘူးဖြစ်တယ်ယေရှုကသူ့ပေါ်မှာ prophet ပြုတ်နေတယ်ရှိမုန်ဘာယောနာငါမင်းနဲ့အတူအသင်းတော်လုပ်မယ်အားနေလို့သာဖျားကမတုံးဘူးဆိုပေတရုကအရင်ဆုံးကြံခဲ့ပြီပေတရုဆိုတမန်တော်ပေတရုဖြစ်လာစရာအကြောင်းကိုမရှိဘူးဟေးကျွန်မပြောမယ်ဒီထဲမှာတမန်တော်တွေထိုင်နေတာဖြစ်တယ်ဟာလေလုယာဒီထဲမှာဖျားအသုံးပြုမဲ့သူတွေအသင်းတော်တည်ဆောင်မဲ့သူတွေထိုင်နေတာဖြစ်တယ်ရှမဒီယာကိုအားပေးပေးနေရမို့ဘူးအချို့လူတွေနားလေခြင်းမနားလေမယ်ဒါဟာတမန်တရားဖြစ်တယ်တမန်တရားကပြောတယ်ယေရှုကလူတွေရဲ့အားနေချက်ကိုသိတယ်ဒီလူတွေအားနေမယ်ဆိုတော့လေမြင်နေတယ်ဖြစ်တော့မယ်ဆိုတော့လေသိတယ်ယေရှုကိုယ်တိုင်ပြောတယ်မင်းကိုစာရန်ကစစ်လိုက်မယ်တဲ့မကြခင်မှာတဲ့တကယ်လဲစစ်ခံရတယ်သုံးချိန်ညင်းမယ်ဆိုတော့လေယေရှုသိတယ်ချက်ချင်းပဲပြောတယ်အောက်မှာပြောတယ်မင်းကစက်မတွန်ခင်ငါ့ကိုသုံးခါညင်းလိုက်မယ်တဲ့ယေရှုကိုယ်တိုင်သိပြီးသားဒါပေမဲ့အဲ့တော့တည်ရဲ့သားနဲ့ယေရှုကဒီလူနဲ့လက်တွဲဖို့ရန်အတွက်ဆုံးဖြတ်တယ်။ဟာလေလုယာ။အဲ့ဒီဖခင်ဟာကျမတို့ဖခင်ဖြစ်တယ်။အဲ့ဒီဖခင်တကယ်ကျမတို့ရဲ့အနာဂတ်ကိုဒီနေ့မှာ prophet ပြုနေတယ်။အဲ့ဒီ prophet ပြုတဲ့ကိုနားထောင်ပါ။လူတွေပြောတဲ့တန်ကိုနားမထောင်ပါနဲ့။ဒီကိုကိုကိုပြောတဲ့တန်ကိုနားမထောင်ပါနဲ့။ဒီနေ့ဖခင်ကတန်ကိုဘာပြောနေလဲနားထောင်ပါ။ငါဘာလို့ဖြစ်လဲဆိုတာကိုဖခင်ရဲ့ရှေ့မှာမတရားပွင့်လင်းစွာပြောပြမယ်ဆိုရင်သင်ကားဒီဖခင်ပြန်ပြောတဲ့စကားကိုနားထောင်မယ်ဆိုရင်တရားဖခင်နဲ့အတူကြီးမားတဲ့အမှုကိုပြုတ်လို့ရတယ်ဆိုတော့သင်သိလာမှာဖြစ်တယ်။ယာကုပ်ကဖခင်ကိုပြောတယ်ကိုတော့ကျွန်တော်ယာကုပ်ပါဒါမဲ့ကျွန်တော်ကိုကောင်းချီးပေးပါကျွန်တော်အားနေတယ်သူပါဒါမဲ့ကျွန်တော်ကိုသုံးပါကိုတော့အဲ့လိုပြောတဲ့အခါဖခင်ကဘာပြန်ပြောလဲသီလားဒီနေ့ကစပြီးမင်းနဲ့မေကိုယာကုပ်လို့မခေါ်ရမင်းနမယဣတရေလာဖြစ်တယ်ဟာလေလုယာဖယားတခင်မတန်အတွက်ပြောစရာစကားရှိရယ်ဖယားတခင်ငါတန်ကိုဘလုံးမြင်လဲဆိုတာပြောချင်တယ်ဟေးအားနေတဲ့ဒူတွေကိုဖယားကအားနေတဲ့ဒူလို့မပြောဘူးဖြစ်တယ်လူလိန်ကိုလူလိန်လို့ဖယားကမပြောဘူးဖြစ်တယ်ဖယားကဘာပြောလဲဆိုတော့မင်းဟာလူကို၎င်းဖယားကို၎င်းနိုင်တော်သူဖြစ်တယ်နိုင်တော်သူဖြစ်တယ်အောင်မြင်တော်သူဖြစ်တယ်ဘုရားသခင်ကယာကုပ်ကိုမြင်တဲ့အမြင်ကိုပြောတယ်လို့ဒီနေ့မိတ်ဆွေတင့်ကိုလည်းဘုရားသခင်မြင်တဲ့အမြင်ပြောချင်တယ် Who are you? တင့်ဘသူလဲဒီနေ့တင့်အဖြစ်အတိုင်းဘုရားစီကိုလာမယ်ဘုရားရဲ့အတန်ကိုနားထောင်မယ်ဆိုရင်ဘုရားသခင်တင့်ဘသူလဲဆိုတော့ပြောမှာဖြစ်တယ်ဒါဆိုတရားအငဲခြင်းနဲ့မှစနေစရာအကြောင်းမရှိတော့ဘူး။ဟာလေလုယာ။သင်ဖရားဘာလုပ်လဲဆိုတာသင်သိရဲ့။သင်ဘာလုပ်လဲဆိုတာကိုသင်သိလာမှာဖြစ်တယ်။ဟာလေလုယာ။ယာကုပ်ကအဲ့လိုပြောပြီးတဲ့အခါဘာဖြစ်လဲဆိုတော့ကျမတို့ဒီမှာကြည့်မယ်ဆိုရင်အခန်းကြီး30အငဲ30မှာထိုအရက်ကိုပင်ရေလဟွေရာကုတ်တီတမုတ်လေအเจ้าမူကငါသည်ဖျားသခင်ကိုမျက်နှချင်းဆိုင်၍ဖူးမြင်တော်လဲအသက်ချမ်းသာပြီဟုဆို၏အာမင်ရာကုတ်ထင်ထားတာကဖျားသခင်ကအရန်ကြီးမြတ်တယ်ငါကအရန်အာနေတဲ့သူဖြစ်တယ်ငါဖျားနဲ့တွေ့ရင်တော့တေးမှတေးချတယ်လို့ထင်တယ်ငါနဲ့ဖယားနဲ့ကတော့အတူတူအလုံးလုံးလို့ရမှာမဟုတ်ဘူးဖယားကတော့ငါ့ကိုကောင်းချီးပေးလို့ရမှာမဟုတ်ဘူးလို့ထင်ထားတာဒီထဲမှာရှိတဲ့လူအချို့တွေလည်းဖယားသခင်ကအရင်မြင့်လွန်းတယ်ငါကအရင်နှိမ်လွန်းတယ်ဖယားသခင်နဲ့ငါနဲ့ကအရင်ဝေးတယ်အတူတူအလုံးလုံးလို့ရမှာမဟုတ်ဘူးလို့သင်ထင်နေတယ်ဒါပေမဲ့ဖယားသခင်နဲ့သင်တွေ့ပြီးရင်ဖယားနဲ့သင်တွေ့ပြီးရင်ယာကုပ်လိုပဲသင်ပြောလိမ့်မယ်ဖယားသခင်ကိုငါတွေ့တယ်ဒါပေမဲ့ဖယားသခင်နဲ့ငါတွေ့ပြီးရင်လည်းပဲငါအသက်ချမ်းသာရရသေးတယ်
ဖယားခင်ကငါ့ကိုတုံးချင်သေးတယ်ဖယားခင်ကငါ့ကိုလက်ခံတယ်ဒါပေမဲ့လူတွေရဲ့ပြဿနာကဘာလဲဆိုတော့ဖယားနဲ့မတွေ့တာဖြစ်တယ်ကိုကကိုအဝေးမှာနေပြီအားရငယ်ပြီဖယားရဲ့အတန်ကိုနားမထောင်မင်းနဲ့ကိုကကိုအားငယ်နေကြတယ်ငါမလုံးနိုင်ဘူးငါမတက်နိုင်ဘူးအဲ့ဒီဝေးတဲ့နေရာကနေဖယားခင်ထံကိုခြေလှမ်းလာပါကိုတော့ကျွန်တော်ယာကုပ်ပါကိုတော့ကျွန်တော်အဖြစ်ကဒီလိုပါကျွန်တော်ရဲ့အားနည်းချက်တွေကဒါပါလှမ်းလာပါဖယားခင်စီကိုဒါပေမဲ့ကိုတော့ကိုကျွန်တော်လိုချင်တယ်ကိုတော့ကျွန်တော်ကိုဗိတ်သိပ်ပါကိုတော့ကျွန်တော်ကိုသုံးပါကျွန်တော်မထိုက်တန်ပေမဲ့လေကိုယ်တော်အားနေတဲ့သူတွေသုံးတဲ့ဘုရားဖြစ်ပါတယ်ဟာလေလုယာသင်ချင်းကမယ်ဆိုရင်ဘုရားကငါတင့်ကိုအဲ့ဒီနေရာမှာအသက်ချမ်းသာရစီမှာဖြစ်တယ်ဘုရားကတင့်ကို neglect လုပ်မှာမဟုတ်ဘူးတင့်ကိုလစ်လျူရှုမှာမဟုတ်ဘူးတင့်ကိုညှင်းပယ်မှာမဟုတ်ဘူးဘုရားကတဲ့အဝေးကိုသွားမှာမဟုတ်ဘူးဘုရားကမိတ်ဆွေကိုအဲ့ဒီနေရာမှာကောင်းချီးပေးမှာဖြစ်တယ်သင်ဘာလုပ်လဲဆိုတာဖယားကင်တင့်ကိုစကားပြောမှာဖြစ်တယ်။ဒီနေ့ကျမတို့အလိုအဆုံးကအဲ့ဒီဖယားစီကကြားတဲ့တင်ဘာလုပ်လဲဆိုတဲ့အတန်ကိုကြားဖို့လိုတာဖြစ်တယ်။တင်သိလား။တင်ဟာဖယားကင်အတွက်တန်ဖိုးရှိတဲ့သူဖြစ်တယ်။တင်ဟာဖယားသခင်ရဲ့နိုင်ငံတော်ထဲမှာအရေးကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါပေမဲ့အဲ့ဒီအရာကိုကြားဖို့ရန်အတွက်ဖယားသခင်ထံကိုတင်လာမှရမယ်။ယာကုပ်ကဖယားကိုတွေ့ပြီးတဲ့အခါမှာသူတည်သွားတယ်ဖယားကငါ့ကိုလက်ခံတယ်အရင်တုန်းကသူထင်ထားတာတော့ငါ့ကိုဖယားကလက်မခံဘူးငါဖယားနဲ့တွေ့ရင်သေမှာပဲလို့ထင်ထားတာဒါပေမဲ့အဲ့ဒီယာကုပ်ဖြစ်တဲ့အတိုင်းဖယားနဲ့တွေ့တဲ့အခါသူ့ကိုဖယားကသေရတဲ့အခွင့်ကိုပေးဖယားကသူ့ကိုလက်ခံတယ်ဆိုတာကိုမြင်ရတဲ့အခွင့်ကိုပေးတယ်ဒီနေ့ဒီနေရာမှာလာတဲ့သူတွေအထဲထဲမှာလဲသူ့ရဲ့အဖြစ်တိုင်းရေဝွန်စွာနဲ့လာဖို့ဖယားကအလိုရှိတာဖြစ်တယ်တဇုံတယောက်အဖြစ်နဲ့ဟန်ဆောင်ပြီးလာတာဖယားကမလို့ချင်ဘူးသူအဖြစ်တိုင်းလာမယ်ဆိုရင်ဖယားကမိတ်ဆွေကိုလက်ခံပေးပြီးတော့ချမ်းသာပေးတယ်ဆိုတော့သင်ခံစားရမှာဖြစ်တယ်ငါဖယားကိုမြင်တယ်ငါရဲ့အားနဲ့ချစ်တဲ့တဲမှာငါဖယားကိုမြင်တယ်အဲ့ဒီဖယားကဂယုနာရှင်ဖယားဖြစ်တယ်အဲ့ဒီဖယားကယေရှုပြုတဲ့ဖယားဖြစ်တယ်အဲ့ဒီဖယားကငါယေရှုတော်နဲ့ကြွယ်ဝတဲ့ဖယားမထိုက်တန်တဲ့လူကိုထိုက်တန်စေတဲ့ဖယားဖြစ်တယ်အဲ့တော့ကိုသင်ခံစားပြီးတော့ဒါချမ်းသာရရမှာဖြစ်တယ်လွတ်မြောက်ခြင်းခံစားရမှာဖြစ်တယ်ဒါနဲ့တော့မကသေးဘူးသင်ဘသူလဲဆိုတာစစ်မှန်စွာမြင်ခွင့်ရမှာဖြစ်တယ်ဒီလူတွေစီမလေးသင်ဘသူလဲဆိုတဲ့အဖြေမရှိဘူးဖြစ်တယ်ဖယားသခင်တပါးထဲမှာပဲသင်ဘသူလဲဆိုတဲ့အဖြေရှိတယ်အဲ့ဒီဖယားသခင်ကသင်ကိုပြောတဲ့အရာကယခုလက်ရှိဖြစ်နေတဲ့အရာထက်ပိုမှန်တယ်တရားပြောမယ်စမယာကုပ်ကလူလိမ်မဲလေလူလိမ်ကိုဘာဖြစ်လို့လူလိမ်လို့စမခေါ်တာလဲမဟုတ်ဘုရားတခင်ပြောတယ်ယာကုပ်မဟုတ်တော့ဣသရေလဖြစ်သွားတယ်တင်ပြောမဟုတ်ဘူးဇာမသူကလိမ်တာကျွန်တော်သိတယ်အရှိတုံးက chapter မှာဖတ်ကြည့်ရင်တွေ့ရတယ်လေသူလိမ်ထားတာဒါမဲ့လေညီကိုမမတော့ဘုရားတခင်ကယာကုပ်ဆိုတဲ့နာမည်အစားဣသရေလဖြစ်တယ်လို့ပြောလိုက်တဲ့အခါမှာဘုရားတခင်ကမဖြစ်နိုင်တဲ့အရာတစ်ခုကိုပဲပြောလိုက်တာမဟုတ်ဖယားကဒဇုံတစ်ခုဖန်တီးပေးလိုက်တာဖြစ်တယ်။တင်သိလားဖယားကငါဘာပြောပြောအဲ့ဒါဒီ creative power ရှိတာဖြစ်တယ်။ hallelujah ဖယားကပြောတဲ့အရာရာတိုင်းဒီဖန်တီးနိုင်တဲ့စွမ်းရည်ရှိတယ်။ဖယားကအလင်းဖြစ်စေလို့ပြောလိုက်တဲ့ကအလင်းကဖြစ်လာတယ်။ဖယားကငါကုန်းဖြစ်စေလို့ပြောတဲ့ကကုန်းကဖြစ်လာတယ်။ရေဖြစ်စေဆိုရေဖြစ်လာတယ်။ဒီနေ့ဖယားပြောတဲ့အရာရာတိုင်းကဖြစ်လာတယ်။creative power ရှိတယ်ဒီနေ့တင့်တက်တာမှာဖယားကတင့်ကိုမြင်တဲ့အခါပြောတဲ့စကားတွေကလေအကြောင်းမဲ့ပြောနေတာမဟုတ်ဘူးတင့်ကိုအားပေးတဲ့စကားလည်းပဲမဟုတ်သေးဘူးအကျိုးအထင်မှာဆင်မအရင်ခွန်အားရတယ်ခွန်အားပေးတာမဟုတ်ဘူးဖယားကတင့်ကိုဖယားကတင့်ကိုငါသားဘာပဲဖြစ်ဖြစ်တော့ပျော်အောင်လို့ဒီညတော့အားပေးလိုက်အောင်မယ်ဆိုပြီးလာပြီးတော့ cheerleading လုပ်နေတာမဟုတ်ဘူးဖယားကငါအဲ့ဖယားကတင့်စီကိုလာတဲ့အခါမှာ truth သမာတရားကိုပြောတာဖြစ်တယ်
ဖျားသခင်ကသူ့ရဲ့ရှုံးနိမ့်ခြင်းတွေကိုမမြင်လို့မဟုတ်ဘူးမသိလို့မဟုတ်ဘူးဖျားသခင်ရန်တုံးနေလို့မဟုတ်ဘူး တမမမို့ရင်လေဖျားသခင်ကအားပေးတာလည်းမဟုတ်သေးဘူးဖျားသခင်ကသူ့ရဲ့ပွားသက်တာတွေမှာဖန်တီးလိုက်တာဖြစ်တယ်ဒီညမှာဖျားသခင်တင်းရဲ့အသက်တာတွေမှာတင်းရဲ့အားနေခြင်းတွေမှာသူ့ရဲ့တကူနဲ့ဖန်တီးတဲ့အရာတွေရှိလိမ့်မယ်ဖန်တီးမယ်ဖျားသခင်ဟာဒီတဲ့အဲ့ဒီအတန်ကိုကြားဖို့လိုတာဒီလူတွေပြောတာမကြားနဲ့ကိုယ့်ကကိုယ်ပဲမှန်နေမှာကြည့်ပြီးတော့ အပြစ်တင်မနေနဲ့ဖခင်ရဲ့အတန်ကိုနားထောင်ရအောင်ဟာလေလုယာလောကကလူတွေကတော့လေတင့်ကိုအမျိုးမျိုးကဲ့ရဲ့မှဖြစ်တယ်တင့်အားနေတဲ့နည်းနည်းကိုတစိမ့်ဆိုလဲတအိတ်လုပ်ပြီးပြောလိမ့်မယ်တင့်ဟိုပုံစံမကြိုက်ရတာနဲ့ဒီပုံစံမကြိုက်ရတာနဲ့အမျိုးမျိုးပြောလိမ့်မယ်ကျမတို့ပြောတယ်ဆရာမဆရာတရားဟောချက်တော့ကောင်းပါတယ်မယ်အရင်အတန်ကြေတယ်တဲ့ အကျမတရားဟောချက်မကောင်းရင်တော့ပြင်ပြီးဟောပေးလို့ရတယ်ဟုတ်လားအော်ကျမရဲ့တရားဟောချက်ကခွန်အားမရဘူးဟုတ်လားအမွေတရားဟောချက်ကလွဲနေတယ်ဒေါထရိန်နေမှားနေတယ်ဆိုတော့ကျမပြုတ်ပြန်ရအဲ့မဲ့ကျမရဲ့အတန်တော့ကျမဘလို့ပြင်ရမှာအတန်သွားခွဲမှာပဲရတော့မှာဒါလည်းမတတ်နိုင်ဘူးဖခင်ကျမကိုငကိုရေကဖန်တီးပေးထားတဲ့အရာဖြစ်တယ်ဟာလေလုယာအကျမတို့ကဒီနေ့လူအချို့တွေကတင့်ဟိုကမကြိုက်တာနဲ့ဒီကမကြိုက
မော်ဖယားခင်တင့်ကိုဖန်တီးပေးတဲ့အတန်ကိုနားထောင်ရမှာဖြစ်တယ်။အဲ့ဒီတန်အတန်တက်တာတွေကိုရောက်လိုက်သုံးတစ်ခုဖြစ်ပြလာမယ်။ကျမပြောမယ်ဖယားခင်တင့်ရဲ့အတ္တတွေမှာ create လုပ်နေတယ်။ဖန်တီးနေတယ်။အတန်တော်နဲ့အဲ့ဒီတန်ကိုနားထောင်ဖို့ရန်လိုအပ်တယ်။ဖယားခင်ဘသူလဲဆိုတာတင်သိပြီးဖယားခင်တင့်ကိုဘလို့မြင်လဲဆိုတဲ့အမြင်ကိုသိအောင်နားထောင်ပါ။ hallelujah ဖယားကတဲ့အာနေခြင်းတွေကြောင့်စိတ်ပြတ်နေတဲ့ဖယားမဟုတ်ဘူးဖယားကတဲ့အာနေခြင်းတွေကိုကြည့်ပြီးတော့အယီချင်းမမီဘူးဆိုပြီးတော့ထပြန်သွားတဲ့ဖယားကမဟုတ်ဖယားကတဲ့အခုအချိန်တွေမှာဘယ်လဲကောင်းကြီးပေးပြီးတော့တင့်ကိုအားကြီးစေမယ်ဖယားသခင်ဖြစ်တယ်ဖယားကပြောတယ်တင်တို့ဒီငါကိုရွေးချယ်သည်မဟုတ်ငါသည်တင်တို့ကိုရွေးချယ်တာဖြစ်တယ်Hallelujah. Moshe အားနဲ့ချက်တည်းမှာဖယားကမိုးရှေကိုဆက်ပြီးရွေးချယ်တယ်လို့ပဲ။တင့်ရဲ့အားနဲ့ချက်တည်းမှာတင့်ကိုဆက်ပြီးဖယားကရွေးချယ်မယ်။မိုးရှေကဖယားကနောက်လိုက်လိုက်လို့သူ့ရဲ့စကားအားတဲ့အရာကပြောင်းသွားတာမဟုတ်ဘူး။ဒါပေမဲ့ဖယားရဲ့တကိုးတော်ကသူ့ပေါ်ရောက်လာတယ်။ဘာဖြစ်လဲ?မိုးရှေကိုဖယားကတိပေးတဲ့အချိန်မှာဣသရေလလူတွေကိုအေဂုတ်ပြည်ကနေကယ်နိုင်တဲ့အခွင့်ဖယားကပေးတယ်။စကားအားတယ်လူပဲဒါပေမဲ့လေအဲ့ဒီအထက်နဲ့ပြောတာလေအားလုံးကနားထောင်သွားတယ်ဟာလေလုယာအဲ့ဒီအထက်နဲ့ပဲသူပြောတာဖာရောဘီငါဟုတ်ကဲဆိုလွတ်ပေးလိုက်ရတယ်တင်းကျွန်တော်မြေတဲ့အားနေချက်ကိုတင်းလေတစ်ခါတည်းမှာကျွန်တော်တို့အဲ့အားနေချက်ကြီးကျွန်တော်တို့ဘွားတွေပျောက်သွားဖို့ဆန္ဒရှိတယ်ဒါပေမဲ့အဲ့ဒီအားနေချက်မပျောက်သွားရင်တော့မှစိတ်ချပါဖရာရဲ့တကူတော့တင်းအတွက်ရှိတယ်ဖရာရဲ့ဘိတ်သိမ့်ခြင်းကတဲ့တရှိအချို့ကပြောတယ်ဆရာမကျွန်တော်တရားခိုးလို့ရှင်ကျွန်တော်ကတရားခိုးရင်အားနေတယ်တိုင်းရင်သားဖြစ်တော့စကားကမပြီးဘူးလိမ့်ပလေအောင်မပြောတတ်ဘူးဒါပေမဲ့ကျွန်မပြောမယ်တဲ့အားနေချက်တွေမှာဘုရားသခင်တင်းကိုမတုံးနိုင်တာမဟုတ်ဘူးဖြစ်တဲ့အတိုင်းလာပါဘုရားသခင်စီကိုကိုတော့ဒါကျွန်တော်ဖြစ်တယ်ဒါပေမဲ့ကျွန်တော်ကိုကောင်းချီးပေးပါတင်ပြောမယ်ဆိုဖယားကင်ကတင့်ကိုအဲ့ဒီအထဲမှာပင်လေသူ့ရဲ့တကိုးတော်နဲ့စုံလင်စေမှာဖြစ်တယ်။ဒီနေ့ဖယားကင်တင့်ကိုစုံလင်စေလိမ့်မယ်။တင့်အားနေချက်တွေပျောက်သွားမယ်လို့ကျမအာမမခံပါဘူး။ဒါဖယားကင်လက်ထဲမှာပဲဖြစ်တယ်။ဒါပေမဲ့တေချာတာကတော့အဲ့ဒီအားနေချက်ရှိတာဒီဖယားတင့်ကိုသုံးဖို့ဘယ်တော့မှအနောက်ရှက်မဖြစ်စေဘူးဖြစ်တယ်။ hallelujah ဖယားသခင်ဟာဒီအဲ့ဒီအားနေချက်အတိုင်းသူ့ကိုစကပ်ဖို့ရန်တော့အလိုရှိရယ်နောက်တစ်ချိန်ကျွန်မပြန်ပြောချင်တယ်အဲ့ဒီအားနေချက်ရှိတဲ့အတိုင်းပြုတ်ပြင်ပြီးမှလာပါလို့မပြောအခုပဲဒီနေ့ပဲဒီပုံစံအတိုင်းပဲ
ငါမင်းနဲ့အလုပ်လုပ်မယ်ငါမင်းကိုပြုတ်ပြင်ပေးမယ်ငါမင်းကိုတကိုးနဲ့ဖြည့်ပေးမယ်ငါမင်းရဲ့အတွက်စကားတွေရှိရယ်ငါမင်းရဲ့အထဲမှာဖန်တီးမယ်မင်းနားမလည်နိုင်တဲ့အရာငါလုပ်မယ်ဖယားကဒီထဲမှာရှိနေတဲ့အားနေတယ်လို့ခံစားတဲ့လူတယောက်ချင်းစီတိုင်းစကားပြောနေတာဖြစ်တယ်ဒီနေ့သင်ဟာကဘာပေါ်မှာတန်ဖိုးအရှိဆုံးတော်သူဖြစ်တယ်။သင်လို့နောက်တယောက်မရှိဘူးဖြစ်တယ်။သင်ကအကောင်းဆုံးဖြစ်တယ်။သင်အားနေခြင်းကဘာဖြစ်စီလဲဆိုတော့ဖခင်ဘုန်းလာကျင်းဝတ်ဖို့ရန်အတွက်ဖြစ်စီ။ကျမအားနေချက်တွေအများကြီးရှိတယ်။ဒါပေမဲ့ကျမဖခင်ကိုကျေးဇူးတင်တယ်ဘလို့လေဆိုအဲ့အာနေကြကြောင့်ကျမအပေါ်မှာဖခင်ဘုံချင်းဝတ်တာဖြစ်တယ်အဲ့တင်ဟာဒီနေ့မှာလူတွေတင်ကိုလက်ခံတာလက်မခံတာခဏထားအောင်ဒီတင်ကိုဒီလက်ခံမှုလို့ရနောက်တစ်ခုဖခင်တင်ကိုလက်ခံမယ်ဆိုတာတိဖို့ရန်အတွက်လို့ရရာကုတ်လို့ပဲဖခင်ရဲ့ရှိမှာကိုတော့ကျွန်တော်အေးတော့မဟုတ်ပါဘူးကျွန်တော်ရာကုန်ပါပြောရဲဖို့ရန်အတွက်လိုတယ်ဘုရားခင်တင်းနောက်တယောက်အနေနဲ့တွေးချင်တာမဟုတ်တင်းကိုတင်းအနေနဲ့ပဲတွေးချင်တာဒီလောကကြီးမှာ identity crisis လို့ခေါ်တယ်ကိုကိုကိုဘယ်သူလဲဆိုတာမသိချင်အဲ့လိုပြောလို့အုံနောက်မရှိတာကိုပြောချင်တာမဟုတ်ကိုကိုကိုဘယ်သူလဲဆိုတာမသိတာကိုပြောချင်တာမဟုတ်ကိုရဲ့ဖြစ်ချင်းအမှန်ကိုကိုရဲ့တံပိုးကိုသဘောမပေါက်ချင်းဖြစ်တယ်။ဟိုတယောက်လိုဖြစ်ချင်တယ်ဒီတယောက်လိုဖြစ်ချင်တယ်အရန်ကြီးစိုးနေတယ်ကာလကြီးတယ်မှာဒီမှာရှိရဖခင်ကိုချစ်တယ်ညီကိုမောင်မားတယ်ဖခင်ကြောင့်လာကြတယ်ပြန်သွားတယ်ဒါပေမဲ့ကိုကကိုမလုံလောက်ဘူးလို့အမြဲတမ်းခံစားတယ်ဖခင်ကကိုသုံးမှာမဟုတ်ဘူးလို့ခံစားရတဲ့သူတွေဒီနေ့မှာဖခင်ကအသက်ကိုသိစေချင်တယ်ဒီအခြေအနေတွေမှာပြန်လဲဖျားတဲ့ကိုတုံးမှာဖြစ်တယ်ဒီနေ့စမှာဖြစ်တယ်တင်ဒီညမှာပြောလိမ့်မယ်ကိုတော့ကျွန်တော်ရာကုန်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကိုကောင်းချီးပေးပါကျွန်တော်ကိုတုံးမှာကျွန်တော်ဘိတ်သိမ့်နိုင်ဘိတ်သိမ့်ပါကျွန်တော်ဘယ်သူလဲဆိုတော့ကိုတော့အထဲမှာကျွန်တော်ဘယ်သူလဲဆိုတော့သိချင်တယ်လောကကပြောတဲ့စာရာအေးဆိုတာတော့တမျိုးတမိဖျားတကင်မြင်တဲ့စာရာအေးဆိုတာမတူဘူးဖြစ်တဲ့လောကကမြင်တဲ့အမြင်နဲ့ဒီနေ့လောကကမြင်တဲ့ကျွန်တော်ဘယ်သူလဲဆိုတာသိချင်တယ်သိချင်တာမဟုတ်ဖျားတကင်ထဲကကျွန်တော်ဘယ်သူလဲဆိုတာကိုသိချင်တယ်ဖျားတကင်အထဲကကျွန်မဘယ်သူလဲဆိုတာကိုသိချင်တယ်ဟိလာယောအမေအကျွန်မဒီနေ့မှာ order call မှာဘယ်သူတွေကိုလာစေချင်လဲဆိုတော့ကိုကိုကိုလက်ခံမှုရန်သုံးဖြတ်တဲ့သူတွေလာစီခြင်း ਨੇ နောက်တစ်ခုဒီနေ့ဖရာတခင်ကျွန်တော်ဘယ်သူလဲဆိုတာကိုရော့အထဲမှာကြားခြင်း ਨੇ ကိုရဲ့တကူတော့ဟာကျွန်တော်ရဲ့အားနေခြင်းမှာစုံလင်မယ်ကျွန်တော်ဒီနေ့မှာစုံလင်ခြင်းပေးပါမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ချင်းအစီအစဉ်ရှိပါတယ်အတူတကွလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်